ဒါကုဏ္ဏကတတ္တယလျှောက်ထားချက်ကဘာလို့လဲဆိုလို့ရှိရင်เนาะတတ္တယလျှောက်ထားချက်ရဲ့ abstract ကိုပြောမယ်ဆိုလို့ရှိရင်1ဓမ္မကိုမကြားရလို့ကောင်းမှုမကောင်းမှုမသိကြဘူးဓမ္မကိုကြားရမှဘာဖြစ်လဲကောင်းမှုမကောင်းမှုသိကြမယ်တရားလေးတပုတ်တော့နားလည်ရင်သူစိတ်ဓာတ်တွေအေးချမ်းသွားမှာပါစိတ်တွေပူလွန်းလို့ပါဟုတ်လားအဲ့ရပူလောင်တဲ့နှလုံးသားအေးချမ်းအောင်မလုပ်ဘူးရတရားလေးတပုတ်လောက်တော့ဟောပေးစမ်းပါအဲ့ဒါဘသူလျှောက်တယ်လဲဟိုလှတော်ကလူတွေပြောသလိုပြန်ပူလိုက်တာစိတ်တွေပူတာဘလောက်တောင်ပူလဲငရဲရှိတာမျိုးထားတဲ့အတိုင်းပဲတဲ့ပူတဲ့လူတွေပူနေကြမှာပေါ့နော်အဲ့ဒါတွေကိုအေးသွားအောင်ဘာနဲ့မှပရိသတ်ရေးစွမ်းနိုင်လဲဆိုဓမ္မကလွဲ့တခြားမရှိဘူးဘိုးတော်လည်းမတန်းနိုင်ဘူးဒါမျိုးမေတော်လည်းမတန်းနိုင်ဘူးเนาะအေးမေတော်ဆိုတော့ဟိုမော်ဒယ်လေးတွေပြောတာမဟုတ်ဘူးเนาะဘိုးတော်နဲ့အတွက်လိုက်မေတော်ဆိုတာရှိသေးတယ်เนาะမေတော်ကြီးတွေအဲ့ဒါဘိုးတော်တွေဘာမှတန်းနိုင်ဓမ္မပဲတန်းနိုင်အဲ့ဒါကိုတတိယရှိလျှောက်ထားခြင်းကဘာလို့လဲဆိုလို့ရှိဒါတချောင်းကင်ပြီးတော့လူတကာလိုက်သလက်ညှိုးတွေဖြတ်နေတဲ့လူကြီးပဲဒါဆိုရင်ဟာဒီဘုဆိုင်မန်ကလော်လော်နဲ့သိတယ်အဲဘယ်သူလဲအဲ့ဒါဟမ်အမလေးဒါမြဘုန်းကြီးတော့မဟုတ်ရသေးဘူးသိတယ်ဘာဟောဖို့လိုသေးလဲပြန်မို့ပဲခေါ်အဲ့ဒါလဲဘုန်းကြီးကပြောကြတယ်เนาะခင်ဗျားတို့ကခေါင်းထဲမှာအမိုက်တီထဲ့သလိုပဲမကောင်းတာဒီဆိုရင်အကုန်သူတို့မှတ်မိတယ်အင်္ဂလိပ်မှာလာတယ်ဘုန်းကြီးတော့မပြောရသေးဘူးသူတို့ကသိကုန်ပြီဆိုရယ်ပေရယ်တီရယ်မိုက်တယ်ညစ်ပတ်တယ်ရုံးပါတယ်ဆိုဒီလူတွေအကုန်သိတယ်။ကောင်းတာလေးများကြတော့လဲမသိတော့ဘူးသိလည်းပဲမပြောချင်ကြဘူးဘယ်လိုလဲမသိပါဘူးနော်။အဲ့တော့ကိုဘဝကိုပြန်စင်းစားတို့ကျင်လီခဲ့တဲ့အတိတ်ကဘဝဘဝသန္တရာရှင်လျန်းစွာကျင်လီခဲ့ဘူးပြီ။အတိတ်ရှင်လျန်းစွာကျင်လီခင်းရတဲ့တို့ရဲ့ဘဝသန္တရာဟာဘဝဇိုးနဲ့ဘဝကောင်းဘယ်မှာပူပြားလဲဒါသုံးသပ်ဖို့ပဲမကောင်းတာတွေကြီးသိပ်ပြီးပြီးတော့သိပ်ကြိုက်နေတဲ့ဒီလူတွေဟုတ်လားမကောင်းတာတွေကြီးသိပ်ပြီးပြီးတော့သိပ်ကြိုက်နေတဲ့ဒီလူတွေဟာမကောင်းတဲ့ဘဝမှာကြီးကျင်လီခဲ့ရတာများလို့ဖြစ်မှာပေါ့ဘဝမြင့်ခွန်းတွေကမကောင်းမှုဆိုတဲ့ဥစ္စာကိုအဲ့ဒါသရုပ်ခွဲရင်ဒုစရိုက်၁၀ပါးမရဘူးလားမပြောဘူးဒုစရိုက်၁၀ပါးဘုန်းကြီးတို့ဒါပြိဿတဲ့ပြောဖို့မလိုဘူးเนาะတာချင်းခိုးချင်းစသည်အဲ့ဒီဒုစရိုက်၁၀ပါးကိုဘယ်လိုပြုရမယ်ဘယ်လိုကျင့်ရမယ်လို့သင်ချပို့ချနေတဲ့သင်တန်းချောင်းများဘယ်မှာရှိဒုစရိုက်၁၀ပါးခြေသုံးတဲ့ဤစနစ်ကိုသင်ပေးတယ်သင်တန်းချောင်းကောလိပ်ယူနီဗာစီတီရှိလားမရှိဘဲနဲ့အကုန်လုံးတက်တို့ရကောင်းချင်းကိုကြတော့ဘယ်လိုလုပ်ရလဲဓမ္မယုံမျိုးစုံကသင်ပေးနေတယ်သင်တန်းကျောင်းမျိုးစုံကသင်ပေးတယ်တက္ကသိုလ်ပေါင်းစုံကျောင်းပေါင်းစုံကအချင်းကောင်းမှန်သမျှသင်ပေးနေတယ်ဒီလောက်သင်ပေးနေတာတောင်တက်မြောက်တယ်ရေလို့မရှိကြဘူးအဲ့ဒါပဲစဉ်းစားရောမကောင်းမှုကိုသင်မပေးဘဲနဲ့ဘာဖြစ်လဲအလိုလိုတက်ကောင်းမှုကိုသင်ချပို့ချနေတာတောင်မှစနစ်တကျမတက်မြောက်ဘူးဆိုရင်တို့ဘယ်လိုဘဝမျိုးတွေမှာကျင်လီတာများပြီလဲသုံးသလိုရတယ်မဟုတ်လားဘယ်လေပြိဿာရေအတိဘဝပြန်ကြည့်တယ်နော်ဟောအတိတန်သညံတို့ပုပ္ပိနိဝါဒနုဒရိညံတို့မလိုပါဘူးကိုယ်စရိုက်ကိုကိုယ်သုံးသပ်ပါငါပဲလဲလှမ်းပြီးတော့ဗဇာကြီးဟောင်းသားနိုင်ကြီးအိတ်တသလားလေးပဲမှောက်ပြီးတော့အိတ်တသလားအဲ့ဒါတော့ပဲကြည့်ပါဘိုက်ကြီးတခါလေကျမ်းပြင်နဲ့ရှက်ပြီးတော့လေးပဲကြီးမှောင်မှောက်ပြီးတော့အိတ်တတယ်ဆိုလို့ရှိရင်အေးအဲ့ဒါတရိစ္ဆာန်ဖြစ်ခဲ့ဘူးတာများတယ်လို့မှတ်တာပဲလဲလှမ်းပြီးတော့ဗဇအဟောင်းသားနဲ့အိတ်တတယ်ဆိုပိတ်တာဖြစ်တာများခဲ့ဘူးတယ်လို့မှတ်တာဘယ်ဘဲဆောင်းဆောင်းပြီးတော့အိဋ္ဌဝါဒနာသိပ္ပါရင်ဆိုလို့ရှိရင်ကာမဂုဏ်ခံစားတာတွေသိများတယ်လို့မှတ်တာညာပဲဆောင်အိတ်တရင်တော့ဒါအရိယသူတော်ကောင်းအိမ်နီးတဲ့เนาะဒါတူတူလေးပြောပြတာအကျယ်တဝင့်အများကြီးစိတ်ဝင်စားဖို့ရှိတယ်အဲ့ဒါဇယိုက်တိဝါဒနာတွေ
Adali Ganji lah, tujuh macam eh, hari tujuh Ganji, apa cuci dah bulu, ni mah kau yang lah, meyak, bila berani Ganji dolar berhala, tu ye, babi le, dimrisha, nomer be, tapi ada babi le, bulu, hari kau ngaji, uat deh lah rapi mah, oh bulu ni le, esei ngah bukan tu bulu, nak ni ada bulu. Eri lo, eri lo, risasi deh dah. No, bukanlah binya mana faham. Enaja anu tuan tu lo, omnya bimbiru buah, bimbiru agak kade nilai deh gua dah. Nenek piopja lah, ba. Asal saya tahu saya dua ini kahre, ayu amu adin ceng mebiru. Yang awu ne bini ni dah lejau ya, awu lejau ne bini ni le basang ma puni ah. Eri lo sah dah dah lah. Era bida buah galah rapi me, no. Amai mahu dekugu, ada cia, kami. Ia aku beli dah cina bayar leh, ada buat dandra aku kamen ni gelimia. Oh, do makau nari tu nalan ni de, tu nanti de siam lupa ni de de, makau ni buat jinis jasa kira mialu be. Kamu buat dia dengan bocah ni de, dama madam jauh ni bu, tu raga buat jaga kira nere. Enak saja. Tiga ni di bawah do kau ang do bawah go tembi do dari kau ni bawah muiya ang promotion of life go do jozame. Telo kau lo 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 bu pipa. Enak guna kau bunyi biar, no? Tama kau macam yang lo kau mu di bu, caya macam mu di me. Tama kau macam yang lo di biro seni de, caya yang se ini doa mawa. Nalau siwa icha awal diyali dibula hozama, baru down mana le sura bosi mangai biolai de inguli malar, hoba de biya inguli malaba, no? Tujuan ni ya mami de, tahun dawa zamana zanandi nara kaliyana babaga, nara luri ada madama kau tahun dawa jaya madali kaliyana babaga kamu makamu di negu kau zanandi dijame biya. Dhamma dhamma ko adho dhamma majaya manayabhu soya nakaliyana babaka kamu ne makamu dina kuko na zanandi madhija vibhubhya raja bhi dhamma dhune dhava na dhamme me ramadhi mana dhamma jaya yan bhiro ya se dhiti jilin echan dhva bhali ma raja inga brahmi dhamma dhyakli dhapu dhali laumya Anukama upadaya dhanan saṁśa chīmyātamu ajaṁbhīve Dedhetu karuna shishu hocharam upabhya svabhya Inguli māla, no? Dekadu chaṁgā twelāma yāre name Dekadu ko dware akharunga dunamedi ahayindaka. Tawadhi bhyoga dhatheta. Pinyada. Tuham bhyo me tawadhi ma shifi miya chao akonte bibi. Dute siya chao mshiro. Amiro bhiro chao. Tawadhi ma te siya chao kongdo avi chao te bine ne siya le mshiro. Bhetwa te miya te yaya kamle. Jogo dacha nenganya dega duri buzama bia sura. Tawadi sura shirunga khoro kodala day diganira bridaye bihama. Bia binerema. India bia shimya. Era nenganya day bi bu bi ba sura bi ba nabaga be bu lai lere sa gandara day ngu bu lai bare. Be bu lai. Kandara daima myuro jiga dekka tila. Yoji? Dekka sura adwija. Tila sura lejim. Eri yaka luriha lili nene dwida chandata philosophari psychology di miyare bobya. No? Nadamiyo lole biyana binyada lombore yaha dekka shila. Enak ganara deh dekah dila, berita dalam memang dibigomi. Saya tahu ni dia mah balu, punyiru yedar.
Era balas oye Pakistan nengane Afghanistan, eri nengane di Gandara Daiba. Teka di la sure miu hong di Pakistan nengaya miu ra Islamabad gani anak gua kilometer lese la doai eri miu hong oyau de. Eri teka di la miu hong ma di gani poniro yau do. Adoga meni yai de daga de siri roji. Dhamma Razika Ziri Dore Braidai Kamu Raji Lo Lono Nyi Eri Ziri Raji Hobega Bioja Dibega Bioja Chonin Varega Paolo Ziri Ji Komo Magudishi Ziri Raji E Bab Wan Chen Tekhwe Matanga Na Thong Lao Tarin Thong Vare Chong Dei Ahouni Miyashi Kuri Chong Dei Ahouni Lebe Shiva Era go duroli breda adinya beyame soloshi. Yasa beyam shen lete do kalaga. Eri yago dadana sanirja mayoke bubu. Beyabreni bansan bide now adoga minye lete ni neya jojo ma. Beyadadana yaudi adoga minye missioni chadwara. Adoga Buddhist delegation go Kotana Lunde Sura Brida Dire. Any Tatana ga Valesura Gandara go Lota. Gandara Dango Adoga Mini, no BC, Donyazu, BE Le Donyazube. Adoga Mini Aji Pulade Chingasa Bido, Dadana Recibe Tonga Bido. Area Yam Adoga Ye. Adoga Kegura Bakolesu Moria Ke Moria Empire Moria Dynasty Kore Moria Dynasty Se Done No Madonga Dynasty Vincese Donga Dynasty Consombire No Ma Kushian Dynasty Vincese Setese Kushian Dynasty Consombire No Ma Kanishika Kanishika Dynasty Consombire No Jaro Ma White ham sore, the yogiya Buddha badamere bokore yogiro ma kanara dengi kompiet. Era Buddha badar ha eri kanara deng Pakistan Afghanistan ma ni town chojo li pridaji lomoge bure. White ham ni weno biyabri ni bansambire na ni town teja alau chidar. Yasa Amya Prini Bansambire na ni te thao te ya kone se yao ma muhame muira. Eta thao te ya kone se yao ma muhame muira Islam bada Pakistan o yao do bayata na ni thao na ya lao chitabi. Eri lo ni thali ko paritaywe khamma biro bada ye tadana ye tamayin dabo li lebe. Lila Bira Kone Mateta, no? Alonche Piangere Buddha Nengano Jidi Digane Pibe Jin Chin Myaung Dware Sura Dvali Dalile Vedri Pyutham Era Jan Buddhist Propagation, no? Buddha Dhamma Go Pshanchire Kaisaha Mi Mya Ye Chire Sura Kaisaha Go Alo Nalaya Mabha Kaya eri la gandara denye miuro bale breda yi teka dila. Griga ye, Roma ye, Koma ye, Hovega deyo ye, India ye, Pinya shi, Bonzo no suwe ye, Pinya yone niya. Eri gota we diga padu yao dwada leso ye, Datita ahaytaka yao dware. Guravado sene lao dhema bire binyayako dhudhita ne nane dhema akong bire. Kemi mi pyochi mehsalo sheye, piyeshri bueko duravaka sene lao lao ame dhuga dhane nane ne bire. Sora deka dhila sore deka to myo jita myo loma, tu madhin bhuto binyaya mayakere bue bhamshi. Dekato ma binya achun zong lu deyao sura dekato jang o siya ji ke lo biyo ra. Shika lo biyo yino dita pa mokha siya ji ga. Dikang te dhujo ne sweta me so biro. Tuye letao siya khan biro. Dekato ma muitara.
အရင်တကကဒိသဘာမောကဆရာကြီးရဲ့အိမ်ထဲမှာနေတယ်အဲ့ဒီမှာပဲစားတယ်အဲ့ဒီမှာပဲအိတ်တယ်လက်ထောက်ဆရာအဲ့တော့တကယ်ဆိုရောက်ပြီးတော့ဘွဲမရတဲ့ကျောင်းသားတွေအများကြီးအဲ့ဒီမျိုးများစွာသောကျောင်းသားတွေတဲကတချို့ကျောင်းသားတွေကမင်တယ်လီတီပေါ့လေစိတ်ဓာတ်ညံ့ ໃສ່ໄດ້ຍ້ານແດ່ກ້ອງນີ້ກະອາດີອ້າຍແດ່ກະສໍແດ່ກ້ອງນ້ອມມາກິນອຍິນແຈ່ລາພິດນີ້ແດ່ບໍດີລູດ້ວຍດາໂຕກະສັນນີ້ລောက်ຈາບີປີ້ໃສ່ບໍ່ມີເດວຕະນິດນິດນິດດີກ້ອງກະປີ້ໃສ່ທີ່ປີ້ໃສ່ດີປີ້ຕໍ່ແດ່ສໍປີ້ດໍຫໍອ້າຍເລລືປ່ຽນອະປຣີຊີເອມະລົ້ນຫນາຍໂຕລະບ້ານໂຕຍແຖຊ່ອນປ່ຽນມ້ຽວຫມູ່ກໍບາແດ່ແລະມະຄັນຊາດັດຜູ້ເນາະ အဲ့ဒါကြောင့်ဆရာကြီးကိုသွားပြီးတော့ရန်တိုက်ကြဆရာဒီအကောင်သတိဒါလောက်ကြတယ်ဟာဗာသတိဒါရမှာလဲဆရာကအိမ်ထဲမှာဒီကောင်ကိုမွေးထားတာနော်ဆရာသမီးရောဇနီးရောပါသွားလိမ့်မယ်သတိဒါတခါပြောမယုံသေးဘူးနှစ်ခါပြောမယုံသေးဘူးနောက်ထပ်တလဲလဲပြောကြတယ် ဒီစင်ပါလာကျောင်းပိတ်ရဲ့တုံးကဗျာဆရာသမီးနဲ့အရင်တကဆိုတဲ့ကောင်ကိုနော်ငွေဆောင်ကမ်းခြေမှာတွေ့ခဲ့တယ်ဒါမျိုးသွားပြောတာနေမှာပဲဆရာဇနီးနဲ့ရွှေတဲ့ကောင်ဇနီးတော့ဆူတောင်းနေတာတွေ့ခဲ့တယ်ဒါမျိုးတွေသွားပြောတာနေတူတယ်အဲ့ဒါဇနီးထိထိလာတော့ဆရာကြီးလည်းမခံနိုင်ဘူးပေါ့ဗျာအဲ့ဒါတူအောင်ချုံးလိုက်တော့ အရင်တကကိုဆရာကြီးကတပ်ပြစ်ခြင်းတဲ့စိတ်ကိုပေါက်လာတာเนาะအဲ့ဒါကြောင့်ပရိသတ်ကြီးမြတ်စွာဘုရားမင်္ဂလာသုတ်တော်မှာဟောတာတခုရှိတယ်เนาะပါဠိလိုပြောမယ်ဆိုလို့ရှိရင်အာသေဝနာစပါရဏပန္တိတနိစ္စသေဝနာရွတ်လိုက်မယ်ဘုရားအဲ့ဒါမရွတ်ဘဲနဲ့ဒီလိုပြောမယ် association and environment ရေးကြည့်ပါတယ်။ဗမာလိုပြောရင်လူအဖွဲ့အစည်းနဲ့လူပတ်ဝန်းကျင်ပြောဗာနဲ့ဗာနဲ့ကိုပေါင်းသင်းနေတဲ့အပေါင်းသင်းတွေလည်းပဲရေးကြည့်တယ်။ကိုနေနေတဲ့ကိုပတ်ဝန်းကျင်လည်းရေးကြည့်တယ်။ကိုပေါင်းသင်းတဲ့ကိုပတ်ဝန်းကျင်ဆိုးရင်ကိုဟာလူဆိုးဖြစ်သွားနိုင်တယ်။ ကိုပါဝန်ကျင်တဲ့ကိုအပေါင်းသင်းတွေကောင်းလို့ရှိရင်ကိုဟာလူကောင်းတယောက်ဖြစ်လာနိုင်တယ်။ဘုန်းကြီးတို့ဩစတြေးလျနိုင်ငံရဲ့မြောက်ပိုင်းအစွန်ဆုံးကဒါဝင်ကိုရောက်တုန်းကအဘော်ရီဂျီနီဆိုတဲ့လူမဲတွေဩစတြေးလျမှာအင်္ဂလိပ်လူဖြူတွေမရောက်ခင်ကအဘော်ရီဂျီနီဆိုတဲ့ဂပ်ပလီတဲ့မဲတွေပူပူမဲမဲတွေအဲ့ဒီလူမျိုးတွေဘော်ရီဂျီနီတွေနေတယ် ဘာရဂျနီတွေနေသွားခဲ့တဲ့တောင်းတွေထဲမှာတောင်းတွေမှာထွင်းထားတဲ့ပကြီးတွေဗပုတွေဈေးထားတဲ့ပကြီးဗပုတွေအဲ့ဒါတွေဘုန်းကြီးတို့သွားကြည့်တာသွားကြည့်တော့လှန်ကူကြီးတကူတဲ့ဝင်သားနန်းရံပကြီးတွေရှောက်ကြည့်အယုတ်တွေထွင်းထားတဲ့ရုပ်ကြွတွေတောင်းနန်းရံမှာပေါက်ကလေးတစ်ပေါက်တွေ့တော့ဘုန်းကြီးကငုံကြည့်ပြီးတော့ဓာမီလေးနဲ့ထိုးလိုက်တော့ပရိသတ်ကြီး မီးရောင်လဲမြော်သေးကဖြုတ်ဆိုခုံထွက်လာတာဖားအဲဖားကခုံထွက်လာခက်လန်းလန်းနဲ့နောက်ဆုတ်လိုက်တော့အဲဖားကမြေကြီးကြပြီရေအိမ်လေးတဲ့ကိုဆင်းသွားတယ်ဖားလေးကြီးတဲ့ဖားပရိသတ်ကြီးအနီလေးဖြစ်ဖားအနီအဲ့ဒီမှာမတွေ့ဘူးတဲ့ဒီမှာဖားနီမြင်ဘူးလားရှိဘူးเนาะ ဟာလိုက်ပေါ်တဲ့လူတွေကပြောတယ်ဟေ့မင်းတို့တက်ပြီးကဒုစရနေကဖားတောင်မှာဖားအနီဖြစ်နေတယ်ဆိုတော့လိုက်ပေါ်တဲ့လူတယောက်ကပြောတယ်ဆရာဖားစိမ့်လဲတွေ့လေအောင်မယ်ဆရာတော်တဲ့အဲ့ဒီအိမ်ကိုမှွေကြီးလိုက်ပါတဲ့ရင်ကရင်ကြီးတွေတက်နေစိမ့်တာဒုံးနဲ့မှွေလဲတော့ဆွတ်ဆူအကောင်တကောင်ခုံထွက်လာတယ်ဖားကြီးလဲတော့ဖားအစိမ့်ဖြစ်ရင်ကြီးတွေနဲ့စိမ့်နေတဲ့အိမ်ထဲမှာနေတဲ့ဖ
le chi ne ja go ba wan chin no go aya go de da go wan chin go a paung tin chi paung ja pha daung ma parida ye a yang piang ne no lu le go ba phin nai le piang nai ne a ra ba be no era ja association se environment
Kaumbo, Yichire. It is a son of a yoga and a community center, the Kongon shop. No? Yakwe di, my babile, Panyon, my pian, on the low suwe, and the young lady, Yamia di Dumbo, Lure, and a embedded in Kaunabo. Hola. Edo. Egoli mala mapche dire ahi dagaye bawaha piedom. Along tranchine binya ya muso go demyo de binya da. The teva deo ye bawago. Do ye bawanjing a balo like that? Chessy like. Again, you end up chessy makayaman and do dem be go that bianyo laga mesro rejona deoha. The dialon de bilonga akuzia deo pimala nemula. No, they by me yashinla, no, ways I be yashinla. I go see a pillar me, Lutiago, Bawanjing, a pillager. Shaya dig on Tame. Tame, Degado, Siaga, Degado, Jonah, that Lujalo, Bagamu. Do I do the honor, Lulema, where so be the ego? I in the gun, me being as so me, then be piano. Sia Nizolo, Nia, I cannot be any in a Java, we come ya. And I said, oh, she ain't Janogo, no, Buele Ma, no, Sadi Bigato, Biba, oh, Joe Bari, Angere Sura. Hey, me, Buele Ma, Yanji Luji, and Nago, Len, you, the town, say, me, and I say, Aluta. Buele Ma, Yanji, and Babi Amle, Len, you, the town, Suraga, Baranamo, loot the town, the Kaina, eh? No, and I would do Biole. Take a dosia yi biore. Say a biore not on Yamanazure, Megong, a mezi apidobi. No? Not a mu biore, breda, yerim gamu. Luji, kaine loa, malalo, soloji, bozo dome. Hola, breda yi. No? Eh, look at you, a luda ji, da, dinang abama ji, ramho. A jo luve ji, de, no, say daga alone yan. A jo luji, de, babile, binyaga, no. Erajang along ba ye jidle, Lugong jiji mjiji, Adinyan jijebo, a ye jide. Erajang diawe ha ba dibe jidle, promotions of knowledge. Adinyang of mutin bibu, bonito biobiare, Neva yabo, meabo, guagu, atuja. Hola? Neva la doja ons of Dumala dodi mamoba. Erajang bibi doja mama. Erajang ye jid. And I think I looted down that lane, you'll be a bit on a labo. Eddie dot dengue, Pina chon chonta, deoka, good baby, be lebreda. Luda the mapidom. Dag, I meet a dengue, twe bido. Chong led or shout that, that lude, the town dog, Joe Dwabi. Dabi me, breda jis in that gino, deoute, pigeon, pony. Ah, do like that, the lude go machine, mula. Ero biya bonya gongam iya gongam saya ero kanan down mama naino dilo piat wale. The town biya bila ngaya la chaya la konya la jidu lo biya. Era jah kanan ma bole balu le lenyu piya biro jiare, no? Lenyu le diye sejau ya bi da sejau bo. Lenyu le diye cang kuya ya bi lu kuya bo. Lenyo lady hunada dinada jiswe dwa kweswe dwa ha brida yi. Luring a po mo yi madhe dhe mene dhe po yan pite a chao ni. No? Luring a tatao me ta ba sore kaisa go. Tatao ne po vidwa ta khanyara. Bajao le. Adinya me. No? Kanango ye dwen nain lao ango dhuma ba mishiro ule. Adinya mishiro. Era jangan ludaari ye tambo value of the life sura balai soya di nya mepsi pa, no? Era jangan mulu asyen kena tau asyen mepsi tu, no? Eguli balak, no? Lainyo le ibya jone cibira leben ceyare bawa gujau dah kena dua bulu wara, hote yuk bidi de cey dalubo. Era ide cey soe biro cahut doa doa cahut te lainyo te cahut melu re te yuk baca. Diganiro amir dua le dah megua, firi le dah megua, kaya bonyi dua le dah megua, teh like beri dai, hola. Jadi jahan dua le dah megua, siapa jodoh lu jodoh, no? Nah, wedi senjeh bonyau.
Mawiri damyo long ting ting tong bi chong ni de lude ha. Ain doing a ain bi amatwa ya bu ni wen ye mi me bi do damyo long ting ni. Manager Muji, they say, Yang, then Niva Limele, Tawati, Ocho, the Godala Menga, Dalet, who beat of Malilao. Now Jara Lurega, Madoya, Malaya, Malaya, Madanya, Galan, Madoya, Italan, Madoya, Tate, Lanan, Zelia, Madoya, Dilore, Pielaro, Change of Muri, Polimiaro, Lurega, the Gawanya, Mamido, the Kainsa, Bido, Godala, Bayet, Nando, Dwa, Wine. Minya, why Obira Nanoji Luria Oro? Being ye a titty lalan at Benimba won't be the tragedy. Ha, Luoji, Miroji, and Nano Winda. By my lonely da Santa Biara Nedure. By my Gisa Bodale, Gazonia Zidello Magina Putine. Luria titty lalan. Hang on, if I'm yellow, Minagana, Mirone, Wine, Georgia, Soro. Engoli mala sura lune yao daneng along chei chao ni la mene ya damane ni mu la. Sura ma godala gala e ho da be. Eta ga milio ni reke gomi nga daung yure di gongu ga ne ne be me. Ya gisa ba shidile bhamma mishivu da be daimi chei chao ni la di gong. Kusami ala zimate fu no. Chetong ala zimate fu gisa mishivu di gong chei chao lu. Chore ime biyo sama wen pi jara. Sora ma gain chechenya dunyin godala le ayibo meeting kho pi do ma mane pyin ga engoli mala ko nain nin bo sit tat pyin sin tat pyin na yathata chilinda enga le ba ne sit tat pyin pi do godala ga le mo le yin sit tat ji ne thwat da takhu do nwe ya di phun ji ga ne kin mai ho da tanin ga nwe ni america sait 30 law ne Down my low bar. Ponya, we bad than the other dividend leave by Megan Shea by Dariji Horned, Medica Diaga, Seattle. Niala Bulita Bian, the dividend, a beat Marie, cannot Tazama. Aunjensha by Najajin, the hobby Zama, Medigo, Aunjensha by Bid. And a hoy hoy in the English Bala Yauda. Yada gu biore niyali a yama, dua siara kana yata one. Bavilo yata ma. Miasa vaya gu, ingoli malaya, bova kayi, sono me tenlo, twela bilo, shembia biore ere. Ludi balanla di bibi sura, shembia biore tema, banware ere. The town maga, bu town linga, a child of the bigo meat. Payatra, now jare, a very go. ก็เลยดูด้วยความสู้เนาะพญาถั่วนอกจาแล้วลูกนี่โบธิกုံเนี่ยเนี่ยพญาดาวินชื่อเนี่ยเว้ยไอ้ที่ลาได้ไอ้ก็พญาสอนต่อซีๆถั่วละกันเนี่ยลูกเดียวไม่ได้บุเด้กันไอ้นี่นอกมาเสร็จแล้วยังสิ้นซาจะอย่าปริตัยนอกไม่จะสิเนี่ยไอ้อเมริกันด้วยดุล้วยเนาะนอกจาไอ้อะไรโบธิกုံไอ้ก็อะไรบอกเลย เออพ่อยิงก็บอกเปียเลยเฮ้ก็แม่บะยาถั่วนอกจ่าดาดิพะยาซ้อดาดิแม่ก็บอกนี่แม่มาแม่มาชื่อดล่ะสรุปว่าชื่อบาเด้แม่ก็เลยเป็นเดียวเลยเป็นเดียวบ่ตัวบอกเลยกะเลเดียวๆแม่แม่มาไปแท้มากิ้งอ้อลุชื่อเนี่ยเบนละจามามวยตะแลอ่าโกละตมอยินเสลบ่ แม่ตาฤทธิ์ตะมี้ฤทธิ์ก็แม่ตลอดฉิดล่ะตลอดฉิดบ่าเด้แม่บ่าเอ้งาตาลีฉิดล้นลูกกว่าเมี้ยนๆงานั้นเนี่ยหล่าบิลีละกวยงาหล่าเนี่ยมวยปี้ซ้ํามาสวยแม่ๆมามวยมะล่ะกว่าลูกเอ้อดิโลบอกมาเอ้อดิกองมิวอ่ะดอยงจ๋าลีละกวยงาหล่าเนี่ยตาลีจี้จินเนี่ยเฮ้แม่ๆมวยปี้ซ้ําสู่มวยมะล่ะแม่มวยมะเลยเฉยไม่จ๋าเว้ยมวยลูกไม่อยากกูดิ เออดาเวกว่าลูกพญาอฉิ่งส่องนาสรุปว่าดีก็จีนะตะลุลุไม่จีนะตะลุลุเนี่ยเสร็จแล้วไม่มีดอกบุญด้วยเฮ้ก็งาจีนะจีนะลาลุสรุปมามาก็ซอรกะตะลุโดไม่อยากผู้พญาตุจีนะบุญโดไม่บ่เนาะ
တို့အပြည့်ပဲအများကြီးရှာနေတဲ့လူမျိုးတွေကိုအဲ့လိုရှိတယ်အဲ့ဒါကြောင့်ဘုန်းကြီးတို့ပြိဿလည်းပဲဘုရားသွားပြစ်မတင်နဲ့နော်ဘာလားဘာလဲဆိုလို့ရှိရင်ဣန္ဒရိယပရိပါကကာလအဲ့ဒါဆောက်ဣန္ဒြိ၅ပါးရဲ့ရင့်ကျက်ချိန်ကိုဆောင်ရမယ်သရဝရိယသတိသမารိပညာဒီ၅ခုဟန်ချက်ညီညီရင့်ကျက်တဲ့အချိန်ကိုဆောက်အရဟံရဲ့ညီညီမရင်ကျဲသေးပဲနဲ့သွားဟောလို့ရှိရဘုရားတော်ပရိသတ်ရဲ့ငပြောသည်ဟလာမှဲ့အောင်ဆေးတွေဖြန်းစားသလိုဖြစ်မယ်မပြောသည်အစိမ့်ကြမ်းကြမ်းကြီးတွေကိုမြန်မြန်မှဲ့အောင်သောဆေးတွေပြန်ကြည့်တော့ဝါဝင်းနေတာသိလှတယ်မို့လားအဲ့ဒါလဲစားချလိုက်ရောထက်လန်အောက်ရှိုးတွေဖြစ်ကုန်ပါအဲအခုအဲ့ဒါတွေဖြစ်တယ်အဲ့ဒါကြောင့်ဖြစ်တာနော်ဘီရောဘုရားတော်ပရိသတ်အကုန်ပြောမကားဘူးနော်เออตะถวายปะยินเค้าก็บลาญญ์บ่ก้าวเลยมั่นมองกระดิแล้วญญ์ให้ซ้ํามาบ่ะไอ้ชื่อสิดีแล้วยินกูอังกฤษมาละเบน่ายောက်นี่บ่เสียบายောက်ตาวัฒิမျိုးสินเจบงมาพอตะละก็สิตั้นเนี่ยถั่วบีမြတ်စွာဘုရားကလည်းอังกฤษมาละရဲ့ไอ้ตยင်းเจ็ดฉิ่งยောက်ပြီးဆိုပြီးတော့ဘုရားလည်းถั่วบีหมดล่ะမြတ်စွာဘုရားနဲ့အင်္ဂုလိမာလာနဲ့တွေ့တော်မှာအင်္ဂုလိမာလာကဓာတ်ကိုင်အတင်းလိုက်တာ။ကိုင်ဒီယဟန်သတ်မယ်။အဲဒါကြောင့်စောစောထည့်ပြောတာဘုန်းကြီးတို့လည်းသတ်မယ်။သီလရှင်တို့လည်းသတ်မယ်ဆိုတော့ဒါကြောင့်ထည့်ပြောရတာနော်။စာရှိတယ်။အလွတ်တော့မပြောပါဘူး။မြတ်စွာဘုရားလည်းဖယားပုံမပေါ်ဘဲနဲ့ကြွတာဟုတ်ဗျာနော်။အညတရဘိက္ခုဝေသေနမထင်ရှားသောယဟန်တပါအသွင်အဲ့လိုကြွသွားတော့ရောင်ကြီးတော်တွေလည်းပဲမထွက်ဘူးခဝေးဝေးခလန်လန်းကယသိတယောက်လိုမြင်ရတော့ဓာကန်အတင်းလိုက်ဘုရားကမတ္တရာပြီးတော့သူ့ရှိကမြေကြီးတွေကိုတခါတည်းဟိုရေလိုင်းတွေလိုပေါ့လေအတွန့်အလိတ်တွေလှုပ်ထားတာတကိုးတော်နဲ့အာဆင်းကြီးတက်ကြီးနဲ့ဟိုအင်္ဂလိပ်မာလာဓာကန်ပြီးတော့ဟောင်းဟောင်းနဲ့မောနေအဲ့တော့မောနေတော့ဘုရားလိုက်လို့မမီဘူးပေါ့သူစိတ်ထဲထင်းနေတာဘုရားကမပြေးပါအဲ့ဒါလမ်းအော်လိုက်သေးတယ်။အိုယဟန်ကြောက်လွန်းလို့သိပြီးသလား။ဘုရားပြောတယ်ဟဲ့ငါမပြေးဘူးကွာခရီးဆုံးလို့ရန်နေပြီ။မင်းသာဆက်လက်ပြေးအောင်မယ်ကောင်းမယ်။အဲ့ဒါလေးဟာသူ့အတွက်နော်စတိုရီခေါ်တယ်နော်။ဟော quick knowledge ပေါ့လေ။ရုတ်တရက်ပေါ်လာတဲ့ဉာဏ်က။အော်စကားဖို့တန်တယ်။ခရီးဆုံးလို့ဘာဖြစ်ပြီလဲလဲ။ရန်နေပြီ။မင်းကတော့ဆက်လက်ပြီးပြရအောင်မယ်ဟာအသံကလည်းပဲဂေါရမီပြောသလိုဘာဖြစ်လဲချိုးပြင်းတယ်ရှင်လန်းတကြပဲကောင်းတယ်အပြစ်ကင်းတယ်အကျိုးရှိတယ်အာဒီလောက်ကောင်းတဲ့စကားမျိုးပြောဖျားနေမှာပဲလို့စိတ်ထဲတွေးလိုက်မိတဲ့အချိန်မှာဘုရားကရောင်ကြီးတော်လှော့ပြတော်မှာဟာငါလိုက်တာမှားပြီဘုရားဖြစ်နေပြီဆိုပြီးတော့လေဘဂဝတ္တပါဒပိဋ္ဌိသူမြတ်စွာဘုရားကိုရောမြတ်ရာခြေဖမိုးတော်နှဖက်တို့၌နလာတံတပိတဝနဖူးကိုတင်ထားပြီးတော့မှာဘဂဝတ္တပါဒကိုပကေသူမြတ်စွာဘုရားရဲ့ခြေမျက်စိနှဖက်တို့၌ဟတေလက်နှဖက်တို့ဖြင့်တန်လန်မြဲမြဲမြန်မြန်ဂဟေတဝါဆုပ်ကင်လိုက်၍မြတ်စွာဘုရားရဲ့ခြေရင်မှာဝတ်စင်းပြီးတော့မှခြေပမိုးနှစ်ဖက်မှာနဖူးတင်ဘုရားရှင်ရဲ့ခြေမျက်စိနှစ်ဖက်ကိုပညာသူ့လက်နှစ်ဖက်နဲ့ခတ်တင်းနင်းလေးဆုပ်ပြီးတော့အမှုအရာလေးကိုကြည့်လိုက်နော်ဓာကန်ပြီးတော့လူထောင်ချောင်သတ်လာခဲ့တဲ့လူကျန်းကြီးတရာခုဘာဖြစ်နေပြီလဲမြတ်စွာဘုရားကိုဥညွတ်တယ်ပြောဘာဖြစ်လဲဥညွတ်တာလေးကိုကဖို့တာ။အိုးမညွတ်နိုင်ရင်သွားပြီးအောင်တော့။ဘလောက်ရှည်လျားအောင်မလဲဆိုတာနော်။အဲဒါကြောင့်ဒီခင်ကုလီတံပနကေသူပင်အာယတပဏိကေယေပါတိပဏမိတံတိဒေပိဒိညာနရုဒ္ဓမနရုဒ္ဓမလူတို့ဩဃလူတို့တည်းမြတ်တောသာရောဘုရားရဲ့အချင်းသူတို့သည်တေတောသာရောဘုရားရှင်၏ဒေကင်ကုလီတံပနခေရှိလျာသွယ်ပြောင်းတဲ့အခြေချောင်းတော်မြတ်နဲ့
နေစီသွေးလိုနီတွေးတဲ့ခြေသေးတော်ရှိတဲ့အာယတပန္နိကေရှိလျောသောခြေဖနှောင်းရှိတဲ့သူပဲညဉ့်ညွတ်တဲ့ဘဝပြင်မှာဆက်လက်ခဏရင်းနဲ့တင့်တဲ့သဘေရွေးနေပြီတော့တေတောသားတော်ဘုရားရှင်ရဲ့ပါရီပါရီသူခြေတော်ဆုံးကြဘုံတို့မှာရည်ကျင်းသူတို့သည် ပါဏမိတ်သန္တိနဖူးခိုင်နိုင်ဦးတိုင်နိုင်ကြလေကောင်းဤဘာလို့နိုင်တယ်ဖရာရဲ့ခြေဦးကိုနဖူးခိုင်နိုင်တယ်ဦးတိုင်နိုင်တယ်ဆိုရင်ဒေဝတော်ဘုရားရှင်ကိုရမြရဲ့ခြေတော်ဆုံးကြဘုရားကိုနဖူးခိုင်နိုင်ဦးတိုင်နိုင်တဲ့ပုဂ္ဂိုလ်တို့သည်သာလျှင်ဒိညာကုသိုလ်ကံတောင်းကြွ၍ ဘုံကံကြီးမှာကြပါပဲကောင်းသည်ဖရာညဇောဖရာကိုတဖူးခိုင်နိုင်ဦးတိုင်နိုင်တဲ့ပုဂ္ဂိုလ်တွေဟာကံကောင်းနေတယ်။ဒါလဲဂေါရမီလျှောက်ထားတာပဲပြိတ္တိုက်နော်ဖရာတွေ့လို့မှဦးမညွတ်ချင်ရင်အဲ့ဒီလူကံစိုးလိုက်မယ်။ အလနာဒူရကောင်းနေဖရာရင်မဟုတ်ပါဘူးမိဘနှစ်ပါးကိုတွေ့ရင်ဗျာမလဲဦးညွတ်အဖိုးအဖွားတွေ့ရင်ဘယ်လိုလဲအော်တိုးတော်ချုပ်ကိုယ့်ထဲ့အသက်ကြီးသူဂုံကြီးသူအကျင့်သီလကြီးချယ်မြင့်မြတ်သူတိုင်းကိုနိုင်သူတိုင်းကဘာလို့ကဦးညွတ်ရမယ်အဲ့ဒါဗုဒ္ဓဘာသာရဲ့ဓလိထုံးစံနော်တနည်းဆိုလို့ရှိရင်မြမယဉ် Any culture, Begala, less religion, Religion and culture. Bada in a Yijimu Breda, you cannot be separated. Then who go? Quello, Maya. Any name of Lee Nede philosophy, a Dweekotaku, Shire, the Tongu, Ponyo Breda, that one be, that tame people, Lome. Egoli Malati, Pinya Tate, Tekto, Chanda, Dagain Tare, Lujan, Teo. ဖရာတွေ့တကူဘာဖြစ်သွားပြီလဲခြေဦးမှာနဖူးခိုင်လို့ခြေပမောပရောပေါ်မှာနဖူးလေးတင်းခြေမျက်စိနှစ်ဘက်ကိုဘယ်ညာလေးနဲ့လက်နှစ်ဘက်နဲ့တင်းတင်းလေးဆုပ်ဆုပ်ပြီးတော့ဥညွတ်အဲ့ဒီဦးလိုဥညွတ်နိုင်တဲ့ပုဂ္ဂိုလ်ကံကောင်းပြီတဲ့ဟုတ်လားဖရာဘူးထွက်ပါတယ်ဆိုပြီးတော့ဖရာပေါ်ရောင်းပေးရောင်းပေးနဲ့မတ်တာမတ်တာနဲ့လက်ပိုက်ပြီးတော့ဟိုကြည့်ဒီကြည့်ပြန်သွားတ
ဒီကေကိုလီတံပတ်နေကေရှိလျာသွေးပြောင်းတဲ့ခြေချောင်းတော်တွေမှာနင်းစီသွေးလိုနီတွေးတဲ့ခြေသေးတော်လဲရှိတဲ့အာယတ္တပဏိကေရှိလျာတဲ့ခြေဖနောင်းလဲရှိတဲ့သူပဲညီညွတ်တဲ့ဘဝအပြင်မှာ ဆက်လက်ခဏနှိဒရတေတော်သားတော်ဘုရားရှင်ရဲ့ပါရေသူခြေတော်ဆုံးကြပရုံတို့၌ယေကျင်သူတို့သည်ပန္နမိသန္တိနဘူးခိုင်နေဥဒိုင်နေညလေကောင်ဤဒေဝတော်ဘုရားရှင်ကိုယ်တော်မြတ်ရဲ့ခြေဥကောနဘူးခိုင်နေဥဒိုင်နေတဲ့ပုဂ္ဂိုလ်တို့သည်သာလျှင်ဒိညာကုသိုလ်ကံတောင်းကြွား၍ ဘုဂံကြီးမှာရပါပေကောင်းသည်ဗျာတန်ကောင်းသူဒီမှာနှစ်မျိုးဖြစ်သွားပြီနော်မြတ်ဗုဒ္ဓရဲ့ခြေဥကိုနဘူးခိုင်းနေဥဒိုင်နေတဲ့ပုဂ္ဂိုလ်တွေဘာဖြစ်တယ်တန်ကောင်းတယ်မြတ်စွာဘုရားရဲ့ဓမ္မတရားကိုဇာနာခွင့်ရတဲ့လူတွေဘာဖြစ်တယ် အဲ့ဒါပရိသတ်ကြီးနော်ဂေါတမီလျှောက်ထားတာကိုအင်္ဂလိပ်မှာလည်းကခြေပမုံးမှာနဖူးတင်ပြီးတော့သူဆက်ပြောလိုက်မယ်ဆက်ပြောတာကသောသောကပြောပြီးသားစကားဘာနေမကဘာဘုန်းတော်ကြီးတော်မူသောအိုးမြတ်စွာဘုရားသောတဝါဓမ္မဝိဇ္ဇာနန္တိနရံကလျာဏဘာပကံ လူရင်းအဓမ္မကိုချမ်းရနာရမသာလျင်ကောင်းမှုမကောင်းမှုသိကြမယ်ဖရာအဲ့ဒီမှာလျှောက်တာဖရာရဲ့ခြေပမောပေါ်မှာနဖူးတင်းလို့ခြေမျက်စီကိုလက်နှစ်ဘဲနဲ့ဇုံဆုပ်ပြီးတော့မှ
ยาสาวเบียยะเตียงก็จ้ายะนายะเรปกโกเรกามุมะกามุติจะเมอาตตวะธรรมนะสานันตินราคลยานะบาบะกังธรรมนะมะกังอาตตวะนะมะจ้ายะมะนายะผู้สอยินดอนราหลุฤหะคลยานะบาบะกังกามุมะกามุตินะคุนะสานันติมะติจะเวผู้พะยา ธรรมก็ไม่จ้างอย่างปริตัยบาเนบาไม่ติรู้แหละกามุบกามุดีนะคุไม่ติรู้เด้ลุบวะหาเพียงเพียงเอ้อเอาเส้นตัวเนาะถ้าพ้นอยู่ตึดๆเลยไม่ค้นได้ดีนะคุเรามาไม่ติเนาะเมนเทลลี่ progress สิทธิ์ยะอาเพียงพ้นอยู่ตึดๆไม่ผิด เอรันโลกามุมะกามุดุสะดุสะกะสะปิรติลามะไอ้ปอกก็สิทธิ์ยะยามาบะผิดล่ะพ้นผุตุติล่ะอ๋อเอโกลิมาลากะตามเอกผิดไล่ตาตูเตกะโซโซเรမျိုးတော်ကြီးมาနေခဲ့တာဆန်နစ်ဆန်ကားနေဖြစ်မဲ့ဒါပေမဲ့သူသင်ကြားခဲ့ရတဲ့ပညာရေးထဲမှာဘာမပါတယ်လေပြိတ္တရေရှင်းသွားတယ်เนาะဓမ္မမပါခဲ့ဘူးဘာမပါဘူးလေ เอราจอบีเอชดีปวยดีบาดีเอมีดีดัตเตเลเลยะดาเอจูเคชั่นเนี่ยอินฟราสตรัคเจอร์ก็ญานเพ็ญနေတဲ့အတွက်ကြောင့်မို့လို့ဘာဖြစ်လဲသေးစစ်ကိုသေးစစ်အီဘယ်အဲ့ဒါကိုသူဘာဖြစ်လဲမသိခဲ့ဘူးပညာတွေတက်ပြီးတော့ဘာဖြစ်လဲကောင်းမှုမကောင်းမှုကိုမသိခဲ့ပြီးတော့ဘာဖြစ်နောက်တစ်ခုကဘာဖြစ်လဲဆံပြောတိုင်းနားထောင်နေတဲ့ကိစ္စကြီးရတယ်ဘာဖြစ်လဲမသွားပြီ ဟုတ်လားအဲ့ဒါတွေကိုဝန်နေပူဆွေးပြီးတော့စိတ်ဓာတ်တွေကြနေတုံးလေးမှာဘုရားရောက်အဲ့ဒါကြောင့်ပိတမသူနေတဝနာဓမေမေရမတိမနောဗာဒီမကဝဘုံတော်ကြီးတော်မူသောအိုးမြတ်စွာဘုရားဘဂဝါတော်ဘုရားတန်ခါဘဂဝါတော်ဘုရားရှင်ရဲ့သန္တိကဓာတော်မှဓမ္မဓမ္မကိုသုတ္တဝါကြာရနာရမယ်ဆိုရင်မိတပိတော်ရဲ့မနောစိဟာ ရမတိမွေလျောနေချိုက်ပြောပိုက်နိုင်ပါတယ်တရားနာရရင်စိတ်တွေကြည်သွားမှာပါအဲ့ဒါကြောင့်ဧကဗြဟ္မိဓမ္မတေတိတုတရားများများကြီးဟောဖို့မလိုဘူးတပုတ်လောက်ပဲဟောပါတဲ့ပညာတတ်ပဲဗျာနော်အဲ့တော့ဒီနေရာမှာမြတ်စွာဘုရားဘာဟောလိုက်သလဲဆိုရင်ပရိသတ်ကြီးအစဉ်တိုင်းပြောရင်တော့ကထာ 6 ပါ ရှင်းလျားတယ်ပြိဿာဘုရားဘာဟောလဲသစ္စာဟောတယ်ဘာဟောလဲအိုဟိအင်္ဂုလိမာမင်းရဲ့ဘဝဒုက္ခတွေရဲ့အကြောင်းရင်းဟာဘာလဲဆိုလို့ရှိရင် ignorance ပဲ ignorance ဆိုတာအဝိဇ္ဇာဘာမလဲအဲ့ဒီအဝိဇ္ဇာ the source of all kind of the problems in the life ဘဝပြဒနာအလုံးရဲ့အကြောင်းရင်းသည်အဝိဇ္ဇာအဲ့ဒါသမုဒိယသစ္စာပဲအဲ့ဒီအဝိဇ္ဇာကနေစလိုက်တာဟုတ်ပဲမှာပရိစ္ဆေသမုပ္ပါဘုန်းကြီးတို့ပရိသတ်ကြီးကိုဒီညမှာပြောဖို့ချိန်ရှိဘူးเนาะအဝိဇ္ဇာကနေစလိုက်တာတဏှာဥပါဏံကံဘဝပါညာသွားခြင်းနိုင်သွားဆိုခြင်းနာကတော့အဝိဇ္ဇာသည်ဒုက္ခအလုံးဤပါပါတယ်လေရေသောမြေကိလေသာအလုံးဤပါတယ်လေရေသောမြေ အဲ့ဒီဝိဇ္ဇာကိုပယ်နှုတ်နိုင်ရင်အဝိဇ္ဇာကိုပြောမှန်လံပါပြီလေဝိဇ္ဇာပဲပေါ့အဲ့ဒါသစ္စာကိုမြတ်စွာဘုရားဟောတာသမုဒိယသစ္စာအဝိဇ္ဇာသူ့ပေါ်မှာထပောက်လာတဲ့တဏ္ဏအဲ့ဒီနှစ်ခုသည်သမုဒိယသစ္စာအဲ့ဒီဝိဇ္ဇာနဲ့တဏ္ဏချုပ်ငြိမ်းခြင်းကတော့မင်းနိရောဓပဲပေါ့ကွာ အဝိဇ္ဇာကိုအမိဇ္ဇာမသိအောင်ရှုတဏှာကိုတဏှာမသိအောင်ရှုအဲ့ဒီရှုနေသိနေတဲ့ဒီအသိလေးကမင်းအတွက်ဒါမေဃသစ္စာ။အော်မင်းကခံနေရတာဒီနှလုံးသားထဲမှာပါတယ်လေဝေဒနာတစ်လုံးနဲ့ပြောဓမ္မနတ္တမဟုတ်လား။အဲဒါဒုက္ခသစ္စာပဲ။ပရိသတ်ကြီးသစ္စာတရားဟောနိဂုံဆုံးတော့ပရိသတ်ကြီးကပြောလိုက်မယ်အင်္ဂလိပ်မှာလာပါဖြစ်လေ။ရဟန္တာဖြစ်တယ်ပြောတော့မှမဟုတ်လား။မပြောနဲ့ဖြစ်တာတော့မှန
Gandhara, Ogara, Bhumi,
ဘဝသန္တရာခရင်ဆိုတဲ့မိကြီးကခင်တဲ့လမ်းကိုရှောင်းလန်းခဲ့ရတာဒီကနေ့အဲဒီမိကြီးကခင်တဲ့ခရီးလမ်းကြီးကဘာဖြစ်သွားပြီတဲ့လဲအဆောင်သာခဲ့လေပြီဓမ္မကိုကြားရလို့နော်ဒါတင်ကဝိဒံတိဒါတာနီမေမတ္တကိုစီကုတီကမိခင်ရဲ့ဝါကြားတဲ့ခန်းဆိုတဲ့တဲအော်ပြည့်ကြီးကိုဘာလုံးလိုက်ပြီလဲ ဖြောချနိုင်ပြီနောက်တမှာပရိသန်နေနေခြင်းမရှိတော့ဘူးနောက်တကသောတိတောအတုသမုတ်တောတဲ့မြဲ့ရေသမုတ်တရာဘာဖြစ်ပြီလဲခံခဲ့လေပြီအဲ့ဒါဘုရားခရီးပြီးဆုံးတဲ့အဓိပ္ပာယ်နော်တနည်းဆိုရင်တော့ရဟန္တာပြည့်စုံတာဒါပဲပေါ့ဟုတ်လား အဲ့ဒါအင်္ဂလိပ်မာလာကလပေယဟံပန္တိဘဂဝါတောတန်တိကေပပိစံတပည့်တော်ယဟံဝေပေပါဗျာ။ယသောမြတ်ကိုရောမြတ်ကပရိသတ်ယေသူဘဝကပရိက္ခရာရှင်းပါလှူဘူးသလားကြည့်ကြည့်ဟာလှူဘူးတဲ့။အဲ့ဒါဆိုရင်တော့ဖြစ်စေသတည်းနဲ့ဖြစ်မှာပေါ့။ပရိက္ခရာရှင်းပါမလှူဘူးရင်တော့သွားရှာကြည့်။ဩပရိက္ခရာဝေအောင်ခံရ ပရိသတ်ရှင်းပါလှူထားဘူးတာရှိတော့အဲ့အေးဘေးခုလဲဆိုရင်အင်္ဂလိပ်မှာလာရဲ့အတွင်းနှလုံးသားပြောင်းယုံသားမကားပဲနဲ့အပြင်ကအသွင်းပြင်မှာပြောင်းသွားတယ်အရေးကြီးဆုံးကတော့အတွင်းနှလုံးသားတွေကပြောင်းလဲဖို့အရေးကြီးတယ်နော်နှလုံးနဲ့ပြောမယ်ပရိသတ်ကြီး Awaysa ma awaysa tu be ma be do le from ignorance to enlightenment ဘုရားဘာသာတွေကလူတွေကိုဘာသာပြောင်းဆိုတော့အဲ့ဒီလိုပြောင်းတာချက်စတဲ့ကကောင်ရွှေကုန်တဲ့ဆိုခိုင်းတာမဟုတ်ဘူးเนาะရွှေကုန်တဲ့လူတွေလူကမေမော့စတဲ့သွားလို့ဒီလိုခိုင်းတာမဟုတ်ဘူးဘာပြောင်းဖို့ပဲလို့လဲအဝိဇ္ဇာမဝိဇ္ဇာသောအီဗောမကောင်းမှုမှာကောင်းမှုသောเนาะအဲ့ဒီလိုပြောင်းတာကိုဘုရားဘာသာကဘာသာပြောင်းလို့ဒီလိုခေါ်ပါတယ် အဲ့ဒါလူမိုက်ကြီးတယောက်ရဲ့ဘဝကလူကောင်းကြီးတယောက်တို့ဘာဖြစ်လဲပြောင်းသွားတယ် evil မှဘယ်တော့လဲ god ဒါပါပဲအဲ့ဒါ buddhistic compassion ခေါ်တယ်မာသာပြောင်းအဲ့ဒါယဟန်လည်းဖြစ်ပြီးရအင်္ဂလိပ်မာလာဘုရားနောက်ကနေပါသွားအဲ့ဒါဒီဇာလန်ဆုံးအောင်ပြောလိုက်ရရင်ကောသလကအင်္ဂလိပ်မာလာကိုတိုက်မယ်မန်သွားစစ်တဲ့ကြီးနဲ့ထွက်လာ ญาติสาวเปียกูรอเมียกะปริตัยตนัตติเฉ่มาไม่พ้องเลยอ่ะบุตะปวยอ่ะปีหนีหมดล่ะโหมาก็กอดระกะด่าตวยตรงไม่จีซันแท้ตรงสิเตะเอ้อเมียสาวเปียกูรอเมียตกะดิจั้นดั้นเดกะบากูบาเนไต่ไข่ตั้วตะเลยสอปริตัยเนาะไต่ไข่เดสอเดสะกะลงเปียวดาตรงตลอดลนตั้วบิเนาะจั้นดั้นเดกะบากูบาเนยินสั่นตั้วตะเลยสอยิงดัมมะเนยินสั่นตั้วเด လူကြံတယောက်ရဲ့ဘဝကိုလူကောင်းတယောက်ဖြစ်အောင်ဗာနဲ့ပြောင်းလဲဓမ္မနဲ့ပြောင်းအဒန္တိနာအသတိနာဒန္တိနေကိဓမ္မယန္တိအင်ကုသာဟိကသာဟိသအဒန္တိနာအသတိနာနာဂောဒန္တောမဟေတိနာ ဒါနေနေကေဓမ္မယန္တိအေကုသာယိကသာဟိသအာဒန္တေနအာသတေနအဟိံသကောဒန္တောမဟေတိနာဗောသာရဝနှလုံးပြောပြသူတော်ကောင်းပေါင်းနေကေချုပ်ကုန်သောစင်စရာတို့သည်နာဂေစင်မြောင်းကြီးတို့ကိုအေကုသာယိချွတ်နေနဲ့အုပ်ပြီးတော့ဓမ္မယန္တိဆုံးမအကောင်း၏ ဆင်းဆရာတွေကဆင်းတွေကိုဘာနဲ့အနိုင်ယူတယ်ချွန်းနဲ့ပရိသတ်ရဲ့ဘာနဲ့အုပ်ဆင်းကြီးတွေကိုတန်ကြုံကြီးတွေနဲ့နှစ်ရွက်ချိတ်ချိတ်နှမောင်းချိတ်ချိတ်ပြီးတော့ဒီဆင်းတွေကိုဆင်းဆရာတွေကထိန်းတယ်နော်သစ်တုံးကြီးတွေဆွဲခိုင်းတဲ့ဆင်းတွေရုံးနေပဲမို့လားလိမ်မာလွန်းလို့ယင်ကြီးလွန်းလို့လုံနေကြတာမဟုတ်ဘူးနော်တန်ကြုံကြောက်လို့လုံနေကြတာ ဟုတ်လားဧကေချုပ်ကောသောမြင်းစရာတွေကလည်းပင်အသည်မြင်းတို့ကိုဓမ္မယန္တိဆုံးမကောင်း၏မြင်းလဲလေးတွေမကုံသေးတဲ့အရာသွားကြည့်နော်
เมียนเลยเสียอะไรก็บ่อยเด้อสไกลดองกูติเมียนเลยดิบ่คงได้บ่ตะบองละซันเสร็จต้องเสร็จ4เสร็จ5บ่อยมวยนี่เนาะทีละชิ้นเด้อดองตางาเด้อท่องหลุแม่แล้วก็จ้ะเนาะบ่อยงากองๆจุ้ยแม่เนาะกวนตั้วไอ้ดอกยีเด้อเผ่อไต่แม่บ่อยงาจุ้ยแม่ก็สิบ่ไต่เด้อเอ้อเมียนเลยนี่ดิเนี่ยล่ะจ้ะแม่เนาะยถาสิงกากะสิงสีบุจะเด้อหลุบ้ามาบ่ ตอนบ่ตะชู่อะเด็ดคลีดิมาลิอ๋อ4รอบไหนเนี่ยเพียงก็ละ40รอบเดทาแล้วมีนี่จะกုံยုံပြီးတော့ซွဲอ๋อเมียนเลยมောင်းเนี่ยกางก็ชุ่ยๆเนี่ยย้ายไล่ตาอะเต็นซွဲยုံပြီးတော့เด็ดตัวดาเมียนကလေးดิใส่เสรณาปาล้นโลยုံนี่เดมอ้อมนี่เนี่ยจาพ้อเนี่ยย้ายล้นโลหอล่ะ เอเกชะกอนตอเมียนเสียเรียอัตติมีนโตโกกัตตาหิจาพุทธิเนยัยยุยยัยยุยธรรมยานิสงฆะกอหิปะนะโตตนละติอัตตะโดมีนโตติณธรรมยานติตะเกสินสิตอยินจีโลมะหุจะอูหอล่ะนาตะกาเหลตมะริทนตมะริเทตมะริโกจิทนมะเทมะเหลมะ นวารีก็ตะวนรีก็ติมิรยงเนี่ยกนวารีก็ติมซงตันจนตัดเตจินลงเนี่ยไม่ท้อวุล่ะเอเกชะกอนตนวาเสียรีก็เลยเวกาวนวารีก็ดันดีนาดุ้งเนี่ยยั่วยั่วยั่วธรรมยานติสงฆะกองอีปะนะโตตนละติกาวโตนวารีเลยเวณธรรมยานติตะกะยินจีโลยงนี่จะระมอบหู นวารีแลรีบ่มาวนนี่ติยงนี่ดาปริตัยสิทธิ์เสรณาปันล้นโลยงนี่ได้บ่ทีเนี่ยแลบ่ก็หลูจิ่งเนี่ยยายล้นโลยงอ่ะหรอมะล่ะเอ้อเราจะจောက်ลั่นจินสุดาก็ปริตัยดานั่นแหละบ่รู้เด้เนาะเอ้อบ่ပြောมั้ยเสียจောက်ลั่นจินเนี่ยยุติจิบ่ได้บ่เนี่ยแหละ fear and respect ဟုတ်လား အရှင်ငုလိမာလာကကိုဘုရားခြေရင်မှာဥညွတ်နေတာဘုရားကိုကြောက်လို့လားယူသေးလို့လားစင်ကြီးတွေကတခါတည်းညွတ်ညွတ်နူးနူးတုံးကြီးတွေကိုဆွဲနေတဲ့ကိစ္စမြင်းတွေကလည်းပဲဝန်တုတ်ဝန်ဖိုးတွေကိုမြင်းလဲတွေကိုယုံနေတဲ့ကိစ္စနွားတွေကလည်းပဲလှဲတွေကိုဆွဲနေတဲ့ကိစ္စကပရိသတ်ရဲ့လက်သမားမြင်းသမားစင်ဦးစီးကိုယူသေးလုံးလို့တော့မဟုတ်ကြဘူးဘာဖြစ်လို့လဲကြောက်လုံးလို့တဲ့ เอราลีคว่นาเลยดอกก้าวเมฟียาอินเรสเปคเนาะเอเกชะกอนตอนวาสยาริกาเลยเวกาวอนวาริโกดันดีนาดุ้งเนยัยยุยยัยยุยธรรมยันติสงมากอหิปะนะตุตนละติกาวอดุนวาริอานะธรรมยันติตะเกสินสิตอมะยินจีจะเวบุดุ๊กจอกโลตายงญะรา ยักษ์อกาพญาရှင်โกรมยักษ์กันเอกุลีมาละโกไหนเนี่ยญามาปริตตาเยตันจွန်บาเตล่ะเจ๋งลงบาเตล่ะจาปกก็บาเตล่ะมเหทีนาทีละกานะสติจินสุกงตุก็สิบุชามิรอมูเรงารุยะพญาရှင်โกรมยักษ์ก็รออตันทีนาดุ่งแลไม่ไก่แม้อัตถทีนาเล่นเล่ไม่ไก่แม้ อันเนกุตายะชုံးเลยไม่ไก่แม้เนี่ยเอกุลิมาลาဆိုတဲ့လူจันทร์ကြီးကိုดันดอมิตรตาရေจันทร์ต้องกาဖြန့်တဲ့ဖြင့်ယင်ကြီးအောင်ဆုံးမတော်မူလိုက်ပါပဲတည်းเอกุลิมาลายะဟန်ဝေပြီဘုရားနောက်ကပါသွားပြီပေါ့ဟုတ်လား เจ้าหนอเปียนตั้วတော့เจ้าบ่าวว่ายောက်တယ်ကဘုရားကရိပ်မိတယ်ဇေတော်เจ้าบ่าวကြီးမှာပရိသတ်ကြီးစစ်တက်ကြီးတွေ့เจ้าเนี่ยဝင်ตั้วกอดละเนี่ยတွေ့ဒကာတော်မင်းကြီးဘာလာဆောင်တယ်လေတပီတော့စစ်ထွက်ခန်ဒီဘုရားဖူးမလို့မဲစစ်တက်ခန်ဒီဘုရားလည်းဖူးရသေးတော့စင်းကဘာဖြစ်လို့ထွက်ရမှာလဲမိတမ်းပြီသဘုံထနေလို့လားအိုးအင်္ဂုလိမာလာဆိုတဲ့သဘုံတော်တော်ဆိုးဖရာတဒန်လုံးတပီလုံးချင်းချောင်းနေတာက
Kodra Madibu Bazaga don't be the Lub Bionida, or Bony Piani. Oh, the Gara Mini. May only Mana so the Dunk and Swell Luda de Lujani go do it, you made a gay, but Daimala. Ah, Chibiaga, Nebido, Zabembia, Dick, Daneko, no, no, Sandy, on Tapi, Bido, Mipo. The gay red Daimala, the gay lose all you do, the gay Daimala. I gave you only Malaga, Duda Gompielo. Yahan winning, you go me, Balo, Malay. Dale Kano, Omita, Dila. Oh, you have you, Navy, so you know the beautiful Golanga, Shikoya, Mama, Udia, Mama. This is the battle, some shall put down on the beetle, Shiva. The beetle, you're the Bimaba, yeah. Yeah, don't you? They don't tell me. Many, they are la. Only Mala Pony when it are doing it, means she come, so that they are la. They are bare, Pamachobu, no, Machobabu. To Jajama Pony, Pacho, never solo. They are all out. Malabau, Pia, do you a pony panes or Ramashiba? So, a guy may only mana go, Fumala, Fume, Kay Pudo, Bemalet, Davis, or Chetin, the Pyamian Tabido, Azara, Bayeni, no so boy. Machaune, what did you do, my Jausiari, Gondwabi, Bari Gondwale, Jausia Gonaga, Doda Gondore, Pogo, Hajausia Gonavebo, no? Any drama, brother, don't be a echantaya mu, hola. Godala, deni, de denlo, ye, echantaya muha. Godala, bayen sinne, tread dimes ure geisa, no? Godala, bayen madele ya babu, de miasa viata surega, bane tread dietale, damane deleta, unwed simbare, hola. Eraja Damago, the Machaya, Manaya, and Katsure, Uli Malabiosaga, Ola, Damago, Chaya, Nayare, Dreja, Babidele, Kangaun, Gorami, Biora. Madurani, Bahadani, Dodegani, Hidaniza, Yede, Wejani, Doyandi, Debi, Dinya, Narodama, Narodama Ludo, Oga Ludo, Demia, Doda, Robaya, Yajin, Ludo, the dead, Doda, Robayashia, Madura, Ni, Chumi, Gona, Badani, Shunam, where Gongona, Dodegani, Biggin, Gona, Idani, Joshi, Gona, Wajani, Zagari, Diari, Gotoviani, Jana, Guyagoi, Diva, Doda, Robayashia, Diazagago, Naja, Guyade, Bogo, Dodi, Dalaye, Denya Gudo Gandau Jua Yue, Bonganjima Java Begoni Lo. Mahabazabadi Godami, Mahabazabadi Godami, the Bagamanda, Bonchok, Bathing and Biajin, Goramiago. I was a shrin and Oja only out as Yale the Dee. Hello. แต่ในวิดาลูเมียกังก้องจาบาเรพุทธะเมียสอดทานนาเราก็สนิทจะเต็มเต็มทานในเนี่ยด้วยจังอารมณ์กังก้องจาบาเรชื่อเสลยกังก้องอ่อนที่ทานนาเราจิกูสนิทจะเสลยเต็มเต็มสร้างชอบในจาบาเสลสุดท้องพี่รอดีก้องชอบบาบีกายอารมณ์ไอเดลูเรชื่อโนไลจาบีรอเสด็จดอดาบีเนาะเสด็จดีดีบากายอารมณ์สุเชียนเบีย ยาดีดอดออีดามะดานะดามะดานะดามะบูซาดามะตะวะนะดามะเดธนะอิกามุติบอริญญังอิอริญญังอิอัฏฐกัปปะผิดบาสิตะติอิกามุกุโดภโกจ้วยยอกลาดอ Parita go, Asabu yue, Bondonze di, Pipi, Miaswa, Madawa, Anandaru, Anyi, Amia, Winga, Bago, E, Toto, Miaswa, Madawa, Dodi, E, Kamu, Apogo, Chia, Di, Jia, Yue, Amiya, Yue,
วันตาจาดีฉันตาจาดีพิบาสิตาอเมีย